ကျွန်တော်တို့လာအဲ့ display account တွေတော့မကြည့်ဘူးလေကျွန်တော် video ရဝါလာမဝါလာကျွန်တော်စိုင်းရောတက်တည်ချင်ဖြစ်နေတာပါလားတော့မသိဘူးလင်းပြင်းလေဖြစ်နိုင်နေတယ်ဖြစ်နိုင်နေအဲ့ဒီမှာကွာကြည့်အောင်စားရင်းပဲ restaurant နဲ့ဟိုအောင်မကြည့်ပြင်းတော့အဲ့ဟုတ်လို့မဆိုဘူးဒီထဲမှာတယ်ဒီထဲမှာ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 ဟိုဒီထဲမှာနေမှာဒါပြားရည်နော်ပြားရည်ဘယ်လိုရလဲကျွန်တော်သိပါရဲ့လားပြားရည်အတုံးကိုအပေါ်မှာထားအောက်ကနေမီးဖို့ရတာ yes ဟုတ်တယ်ကျွန်တော်ကလေပြားရည်ကိုခက်နဲ့ခန့်တယ်ကွာခွန်းနဲ့လုံးဝခွန်းလို့မရောက်ခင်ဒီကပေါက်တာဒီကခါဒီကတွေ့ဘူးတယ်ဗီဒီယိုထဲမှာတွေ့ဘူးတယ်ကွာကျွန်တော်မီးမလင်းဘူးကြည့်ကျွန်တော်ဝါတော့လိုက်လို့ရတယ်ဒါကိစ္စမလားအဲ့လိုပဲနေမှာ What the fuck ဒါကိတော့ဟုတ်တယ်ဒါကိတော့ပဲဒီဖစ်တာရဲ့မကောင်းကျိုးပေါ့ဗျာဟောဒီချိန်တိုင်းရှိတ်တိုင်းမကောင်းကျိုးပေါ့ဗျာဟုတ်တယ်ကျွန်တော်ကမြားပြတာသောင်းကျွမ်းနေတာမြားပြတော့ကျွန်တော်ခက်တယ်ဆိုပြီးထင်တာကွာဘာမှမခက်ဘူးရောအမှတစ်ချက်တွေ့လာတော့ကျွန်တော်အချက်တိုင်းကိုမပြနိုင်ဘူးနှစ်ချက်ပဲသေးတယ်ကွာဒါပေမဲ့ခရီးပါတော့မုန်းတော့ကွာလားခရီးပါကြောက်တော့ကြက်လာကောင်းမလားတခြားအန်ဒါဒရဂွန်နမှာအကောင်တော့ကြောက်တယ်မဟုတ်ဘူး။ဒီနှစ်ချက်။နောက်ပြတာဆောင်းကျွမ်းတာကြီး။ဘကော